ဆိုရင်ဘုရားကံရဆရာတော်ဘုရားကြီးရဲ့အန္တိမသာမဏအစီအစဉ်ကိုစတင်နေပါပြီ။ဒါကတော့ယူဝေးတုတ်တမ်းမှာလုပ်ထားတဲ့အစီအစဉ်မှာအခုဆိုရင်စတင်ဝင်လာပါပြီ။ဒါအထူးနိုင်ငံကျော်ဆရာတော်ကြီးဖြစ်ပြီးတော့ကမ္ဘာဘုရားသာနာပြုဆရာတော်ဘုရားကြီးအတွက်ကိုဒါသေချာလုပ်ထားတဲ့ဟုတ်သားပါ။အခုဆိုစတင်ပြီးဝင်ရောက်လာပါပြီ။ဒါယူဝေးတုတ်တမ်းနဲ့မှာပဲရှိတာပါ။ဟင်။ဒီဘုရားကံဆရာတော်အနေနဲ့အခုရောက်လာတာချင်းလိုက်လံပြီးတော့ဒါမှတ်တမ်းတင်နေ။အော်ကျော်ပြီးတော့ဥစဉ်ရောက်နေပါတယ် Guess 1 2ဘလို့တဲ့ဆောင်းလာတယ်ဆိုတော့အများသိအောင်ဥစဉ်ပြပြချင်းလို့ကျိုးဆောင်ဥစဉ်လိုက်လံပြတာပါနာလောင်တိုက်လှုပ်ထားတဲ့သဘောပါပဲရောက်လာပြီဆရာတော်ဖြာကြီးဟယ်လို Hello တာတနာဝင်လာမှာပါအရှိရတိုင်းလဲတရားကစီရတယ်ဟုတ်ဘုရားရေရောက်ဒီနားလေးရောက်ဆောင်ဒါစီစဉ်နေဖုန်းကြီးပါပဲသားရေပါတော့ပါ။နာတော့တော့သားရေဘယ်လိုလုပ်ရလဲ။ဓမ္မမောလိကြောင်းလိုက်ကြပါ။ဘုန်းကြီးနဲ့ဆက်စီပြလိုက်ပြရလား။အဲ့နာလေးရောက်နေတယ်။ကားရေထားပြီးတာနဲ့တန်းထားမယ်။ဘုမြင်တွေ့ရတဲ့အတိုင်းပဲ။ဒါရောက်ပြီးတော့လူမှုကွန်ကြီးအတင်း။ဓမ္မောနိုင်ကွန်ကြီးမှုအတင်းနေ။ဓမ္မောလည်းယူခဲ့ပါမယ်။ဓမ္မောယူပြီးတော့ဦးသေးလို့အနာဂတ်နဲ့ပြန်ဆင်းပါလေ။အစီအစဉ်တစ်ခုစီရေးဆွဲပြီးတော့လုပ်နေရပါတယ်။ငွေနိုင်ငံမှာအထူးမြတ်ဖြစ်တဲ့သာနာကောင်းဆောင်ကြီးတစ်ပါးကိုပြုစုတဲ့နေရာမှာပြင်းပြင်းလေးချင်းပြုမယ်စနစ်တကျဓမ္မမိတ်ဆွေများတီးဖို့ဦးဆုံးတင်ပြပေးတာပါအာနီအာနော်ပြင်းပြင်းလေးချင်းပြုမယ်ပြင်းပြင်းလေးချင်းဟုတ်ပါဆရာတော်ဖျားကြီးကအထူးဟိုနေကြည့်ပြီးတော့တန်းစီပါမယ်အထူးပြုစုတဲ့နေရာပါပဲတင်ရမင်းကြီးကလာမယ်ဒါအလုံးကိုအကုန်လုံးတက်ဆင်ထားတဲ့နေရာမှာအကုန်လုံးဒါဆရာတော်ဖျားကြီးကလောင်တိုက်ပါဒီလောင်တိုက်ဟာအထူးစီစဉ်ထားဖြစ်ဒီမှာတင်မယ်အဝေးရပါမယ်နောက်ကနေပြီးတော့ဆရာမကြီးဘယ်လိုသူတော်ကောင်းတည်စေချင်လို့ဦးစင်တာရောက်ပြီးတော့ကြိုတင်ပြီးတော့စီစဉ်လိုက်တာပါဒီမှာတော့ဓာတ်တော်အယိုးတော်တွေယူရမယ်နောက်ပြီးဖျားတင်မယ်လို့သူတို့ပြောပါတယ်ဒါတို့သင်ကြောင်းတော့ဦးစင်စတင်ပြီးတော့ဒီတော့ကောင်းတခါတဲ့ guest နဲ့မိရှို့သွားတာပါယိုးထင်းနဲ့မဟုတ်ပါစနစ်ကမတူတာအထင်းနဲ့မိရှို့တဲ့ပုံစံမျိုးဖန်နဲ့ယနန်နဲ့မိရှို့မှာပါဒီမှာဆရာတော်အများကြီးတော့တက်လို့မရလားဟိုကောင်းကခုံလေးပေါ့အဲ့တော့အထူးလှုပ်ထားတဲ့ဟာဆရာတော်တိုင်းကိုအတွက်မိရှုပ်ဖို့လှုပ်ထားတဲ့သဘောပါဘာမလို့သူတို့ကောင်းတဲ့မြန်မာနိုင်ငံမှာဘယ်လိုပဲဆရာတော်ကြီးတွေကိုပြုစုပြီးတော့လောင်တိုက်သွင်းတာဟာလေအဲ့ကိုမင်္ဂလာရှိပြီးအထွေအထူးသိအောင်လို့သာတင်ပြပေးတာပါဘီကနေပြီးတော့ဘလိုဝါလေးလုံးပညာတက်ဆင်ထားပါလေဘလိုဝါလေးလုံးတက်ဆင်ထားပါတယ်တစ်ဖက်တစ်ဖက်ကိုလေးလုံးရှစ်လုံးတက်ထားပါတယ်ဒါအခုဆိုသူစီစဉ်နေတဲ့အဖွဲ့တွေပါ။ဟောတာဆိုဦးသိရှိခဏလေးလာပြီ။ဒါ program နဲ့လုပ်တဲ့သဘောဖြစ်တဲ့အတွက်ဖြစ်တယ်လို့လုပ်တာမဟုတ်ဘဲစနစ်တကျလုပ်တာပါ။အားလုံးကကျမ်းမာကြီးအတိအနဲ့အကုန်လုံးရှိနေကြပြော့အကုန်လုံးလုပ်နေတာပါ။ရှင်များဓာတ်တော်တွေယူဖို့ပါညာစီစဉ်ဘယ်လိုရှိသေးလဲဗျာ။ပြပြ။အယိုးကောက်ပြီးတော့အယိုးလမ်းစည်ဒီအကုန်လုံးတည့်ထားမှာပါဗျာ။ဒီမှာအဲ့ဒါဘယ်နှဌာနတင်မလဲ။ပေါင်းထားလေးထားလာပါဘုရားတမန်ဘုရားတရားတမန်ဆန်းကြောင်းတယ်မယ်ဆရာတို့ရဲ့မိုးရက်စာတူမှာလည်းတဲ့ပါပဲဖုန်းလုံးမော်လီကြောင်းမှာတဲ့မယ်လေးထားမှာတော့မတဲ့ဘူးခင်ဗျာဟောကြောင်းမှာတော့မရှိဘူးတဲ့ဦးဒီမှာတယောက်မော်ကြောင်းမှာတဲ့မယ်ဟောတယောက်မော်ကြောင်းဆရာတော်ဖျားကြီးမွေးရတဲ့ဌာနရယ်ဆရာတော်ဘိုင်းတာနာပြုတဲ့ဌာနရယ်နောက်ဆရာဘိုင်းရက်တည်တဲ့ဌာနရယ်ဟုတ်ရဲ့တို့ဒီခုမြင်တွေ့ရတိုင်းမှာပဲဒါဥဆောင်နေတဲ့ဒါဓမ္မမော်လီကြောင်းကစာတင်လိုက်ဆရာတော်ဖြစ်ပြီးတော့ဆရာတော်ကဥဆောင်ပြီးတော့လာပါအခုဆိုဝင်လာပါပြီအားလုံးကစနစ်ကြောင်းလှုပ်ထတာဖြစ်တဲ့အတွက်ဒါဓမ္မမိတ်ဆွေတို့သိစေခြင်းနဲ့လူလေလေးလှုပ်ထတာမဟုတ်ဘူးနိုင်ငံကျော်ကမ္ဘာကျော်ဆရာတော်ဘုရားကြီးရဲ့လှုပ်ဆောင်ချက်ကိုအလုံးသိအောင်ဦးစင်တင်ပြပေးတာပါဒါအကုန်လုံးဒီအချိန်မှာဦးစင်ကကြိုတင်ပြီးတော့ရောက်လာတယ်ဟိုမှာတော့ဦးစင်တကောင်တက်ခဲအကုန်သွားတယ်အကုန်တော့ဦးစင်မလုပ်ဘူးလားဒါတော့ခုလာဆရာတော်ရဲ့တပည့်ကြီးငါရောက်နေတင်ပါတင်ပါတင်ပါဆရာတော်ဆော်ရောက်ဟောဒါဓမ္မမစ္စရိတိဝဒအခုကတော့ဒီမှာတင်ပြပေးပါမယ်ဟုတ်တယ်ဟုတ်တယ်ဒီမှာဒီမှာဘလူဝါနဲ့မှုတ်တာပါယင်တွေ့ရတဲ့အတိုင်းမှာဒီမှာဘလူဝါနဲ့မှုတ်မှာမှာဒါဟိုထင်းနေတဲ့လောင်ဇာမီနဲ့ရှို့လို့မဟုတ်ပဲ gas နဲ့လို့ရှို့မှာပါအားလုံးခြေပြေပြေချပါဦးအေးအေးအေးဒီကတောင်းငါမလို့ရှိလဲအေးဘလူရှိလဲပြောလို့ရလားဟိုရှိပါရှင်ပြဟမ်အေးဗျာတီးတီးတဲ့ကောင်တရားတော့ရှင်းပြန်တော့လားဒါဒါဘလူလှုပ်ထားဒီဖက်စီးတစားပုံနဲ့ပြောတယ်မော်အေးလာလာရမင်းပြောလာနဲ့အများကြီးဟောအေးသားလာပြောပြလာမင်းယူနီဖောင်းနဲ့မှုပြီဒီရောရတယ်ပြောပြပြောပြဒါဘလို့ပရိုဂရမ်လုပ်ထားလဲ g
gas နဲ့ပဲသွားမယ်ကန်းနဲ့သွားမယ်ဟုတ်ဒီတရားတရားလွတ်မှာကတ်ဝိုးရှိပါတယ်ဩအေးဟုတ်ပြီ gas ဆိုလွတ်မယ်အင်းဟုတ်ပြီရကတ်ထိန်းအင်းဟုတ်ပြီဟုတ်ပြီရနဲ့ကတ်ထိန်းမြောက်ပြီးတော့ထိန်းတော့တောက်လျှောက်ရှို့အောင်ပါဩအင်းကတ်ထိန်းကဘယ်နှလုံးလဲရှစ်လုံးကို6လုံးမြောက်ဩတစ်ဖက်4လုံး4ခေါင်းရတစ်လုံးပါဗျာဩခေါင်းရတစ်လုံးဟုတ်ပြီဟုတ်ပြီဒါမျိုးကအများနဲ့လုတ်ပြရလားဘယ်လိုလုတ်ပြရလဲဆရာတော်ကြီးတို့မှလုတ်ထားလားကျားရီမန်တော့များများဒီပွဲမျိုးဆိုလုပ်ပြရတယ်ဟုတ်လားဟုတ်ကဲ့ဗျာဒါပေမဲ့ဒီစနာကြတော့ဘလူလေဒီကအပိတ္တာဆီရနေရမှာပါဒေါက်တာရန်ကုန်တိုင်းစီရင်ကအလုံးတောင်းယူရတာပေါ့အပိတ္တာတောင်းယူပေးတာပါဗျာဩဒီမှာကျ gas ကဘလူထုတ်ပေးလဲနိုင်ငံတော်ကထုတ်ပေးထားတာလားဟုတ်ပေါ့ဝယ်ရတာလေဟုတ်ဝယ်ရတာပါဗျာဩအဲ့ကျတော့ဆရာတော်ကြီးကပြန်ပြီးတော့အလူခံသေးလားခံပါဗျာဩလားဘလောက်ယူသလဲမသိဘူးတပားစားအဲ့ဒါကျတော့တောင်းငန်းကိုပြောလို့ရပါဩအေးတောင်းငန်းနဲ့တောင်းငန်းပုံဟိုအပြားနဲ့ပုတ်ကွာโอเคကိုကျေးဇူးပဲနော်ကြိုးစားပေးပါအမျိုးပါသာနာအတွက်လုပ်နေတဲ့လူတွေစနစ်ကြအလုံးသွားအောင်ဖြစ်ပါလေအခုမြင်တွေ့တဲ့သုံးဖက်လို့ပူဇော်ပြီးတော့မှဒါဆိုရင်ဓမ္မမိတ်ဆွေမြင်တွေ့ရတဲ့ဥစဉ်ကတော့အလုံးတင်မြပြီးပါလေဥစဉ်ကတိရမှာတစ်ခုတည်းလောက်ရမှာလည်းရှိတယ်မလိလာပဲဖြစ်တယ်လို့လှုပ်ထားတဲ့ဆိုင်စနစ်ကြလှုပ်တာလိလာပြီးသားဖြစ်တဲ့အလုံးတွေလည်းအကျိုးများတယ်ဒါလိုပဲဇလန်းလေးရိုက်ပြီးသွားပြီဆိုတော့ပြီးသွားမှာပေါ့ကဲတောင်းငန်းကြီးတခါကြီးနမေဘလို့ခေါ်လို့တောင်းကြပါခင်ဗျအခုတော့ကြောဒီအတွက်တခါတော့ဗနင်းရနေဘလို့စာစီစဉ်နေပြောပြပါလားဟာတပိတော့ဟာဒီဘုံဘုံကြီးကျွန်တော်မူတဲ့နေတဲ့နဲ့ကျွန်တော်ကြိုဆက်သွဲတယ်ဟုတ်ပြီဆက်သွဲပြီးတော့ကျွန်တော်ကဒီမှာဘာတောင်းငန်းတာပါကျွန်တော်ကဒီမှာသူကြီးရိုက်မှုကြီးရိုက်မှုဟုတ်ပြီဟုတ်ပြီဆရာတော်တပားအတွက်ကုန်ကြသေးဘလို့ရှိလဲဘလို့ယူလဲဟိုဟာဒီအခုကတော့အရင်တုန်းကတော့50ပေါ့နော်သိ50တမန်ပါခင်ဗျဟုတ်ပါတော့ကြားပါလေခင်ဗျဩဒီဟာအတွက်ကိုလေဟုတ်လားဟိုအလုံး BC တင်ပါဗျာယူတတ်တော့ကြားတယ်သိန်း50ဒီ program ကြီးတစ်ခုလုံးတင်ပါဗျာဩဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါနိုင်ငံတော်ကဒီပြောတော့စီမံလည်းပြန်သိန်းတာလားဟုတ်ပြီခင်ဗျာဟိုသူမန္တဆိုလဲမန္တသမားတွေကဟုတ်ပြီသူကသူလိုက်ယူအားတော့အကုန်လုံးကိုချိတ်ဆက်တောင်းဝန်ယူပြီးတော့ချိတ်ဆက်ပေးလိုက်တယ်ဗျာโอเคโอเคโอเคဟုတ်ပြီအဲ့တော့ကိုထွန်း session ပြောင်းအောင်အဲ့တော့နည်းနည်း session ပြောင်းအောင်အဲ့တော့အဲ့သိန်း50ဒါယူပြီးရင်တော့ဘယ်အချိန်မှဘလို့ပြီးရဘယ်နည်းနည်းစာစီစဉ်တယ်ဘလို့ချိတ်တယ်အဲ့လိုတရားဆိုရင်တော့တပည့်တော်3ရက်လောက်ဆရာကြီးဘောတောင်းဝင်ပြီးစီစဉ်ရတယ်အေးပေါ့အေးပေါ့ဒီဇာသမာရက်တာတွေဟုတ်အေးဟုတ်လောက်ရတာတွေအတိတ်တွေကြီးတယ်ပဲအားလုံးပြန်လုပ်ရတာဆိုတော့လေအဲ့ဒါလို့တပားပြီးတော့တပားအေးပေါ့နောက်ရအပလည်းဆက်ပြီးတော့မဟုတ်ဘူးတော့ဓမ္မနိုင်ငံရိုးကြီးဆိုတော့အေးပေါ့အေးပေါ့အဲ့အတွက်ကုန်ကြစိတ်တွေများတာကောင်းပါပြီအများကြီးကျေးဇူးတင်ပါတယ်ဘောဆရာတော်ကြီးအတွက်ကြိုးစားပြီးလုပ်ဆောင်ပေးပါဒါဥစဉ်တို့တာနာအတွက်တကယ်ကိုနှံမှုထားလိုက်ပါအချိန်ရပါတယ်ဦးဇင်းမင်းအခက်ခဲမရှိပါဘူးနော်โอเคโอเคโอเคတတိယပါအခုဆိုမြင်တွေ့ရတဲ့အတိုင်းပါပဲအဲဆရာတော်ကြီးကိုစတင်ချနေပါပြီဒါကတော့ဟာကျိုးသူကြီးအလန်းနိုင်ဖွဲ့ကြီးတာနာအလန်းနဲ့လူဆရာတော်ကြီးကိုပူဇော်နေကြတာပါအလုံးလဲထမ်းပူကြမှာပါထမ်းပူရတဲ့ဦးဇင်းထမ်းပူတယ်လို့လောက်ခိုင်းနေတယ်ဦးဇင်းနှလုံးသားဟာဓမ္မမိတ်ဆွေဆရာတော်ကြီးရဲ့တပည့်ဒေါက်တာကြီးဆရာဝန်ကြီးအကုန်လုံးစတင်ပြီးတော့မှာပါဆရာတော်ကြီးများတကယ်ကိုကျူးစုပြီးတော့သွားတာဖြစ်ပါတယ်ဒီလိုနေတဲ့အဖွဲ့တွေပါတပားချင်းစီရဲ့စေနာနဲ့ဆောင်ရွက်နေတာဖြစ်ပါလေဒါဆရာတော်ကြီးရဲ့အဲ့ဒီမှာသာပနာကိုလာရောက်ပူဇော်ကြတဲ့တန်ခါအဖွဲ့စီခေါင်းဆောင်ကတန်ခါတော်များဖြစ်ပါလေအလုံးကလည်းပူဇော်လည်းရှိတယ်နမင်းကြီးလေးပါတော့ဘေးရအောင်ဦးဆောင်ပြီးတော့လုပ်ပေးထားပါတယ်နောက်လိုက်တော့မှလက်ရည်သုံးဘက်ပူဇော်ပြီးတော့မှလုံးလေးပေါ်ပြန်မှလေပန်းချင်းတွေဟာအများကြီးဖြစ်နေပါတယ်တကယ်ကိုဆရာတော်ကြီးရဲ့တပည့်သားမိတွေဖြစ်တဲ့ဒါတူးချင်းစီဟာလားတောင်းဝန်ရှိတဲ့သူတွေနဲ့အတူအားလုံးကို၃ဘက်အရေးကြီးပြီးတော့ဆရာတော်ကြီးအတွက်တောင်းဝန်ယူဆောင်ရွက်ပြီးခဲ့တဲ့ပုံကူတွေဖြစ်ပါတယ်ဒါတွေကိုလည်းအကုန်လုံးဓမ္မမိတ်ဆွေတည်သူ့ကိုမနာရန်လားအဲ့ပင်ဆောင်ကြီးအကင်းသာမဏေအခမ်းအနားတောင်းဝန်ယူရဲ့ဆရာတော်မနာပါဘူးนี่ลาบาระกูโลเมียนตี้หะละคามาตานอรมาอธุอัญญะปกโกอยู่ดิโลปิสุจินซ้องชอกชินอะเลยเสียรยะมุลาบาระเนตตามาตองทาทอโกยุตตุปะไหเนบาไลตองโกตองบะปัดดีบาเถียตองบะปัดมาวะเถียเสียรยะนินทาโอวาทาเถียดิมจอกยุตติโกโอเปเซจวานิโรธันดูเยตังปะตะโมโคเปรุเนงาราโอยะตะนีโนอุปิเสกวานิริโยสันติเตตังนะกูบะกะปะละตาวะพี่ๆตัวนี้พี่ๆตัวนี้อเสร็จไม่เป็ดสิขณะตองนี้วุ้ยตัวนี้ซอกขณะอย่างเดียวขณะอย่าท้องนี้
Mi no xie am la, mi no xie thong an ni. E yo phi da phi da. Phi da e yo. Tong ma ba ma no da. Ha no se ku pi de xia wo so pi lo, tono ku xia ro yi ye atet ku ka kwe ku nyi ka de. Ho sa ba. Ma mi su lo ti se bu, xia ro yi ye nau so wi kha de wi sa ri. A lung ko. Dukkhawara tinghara. ဒုက္ခကျောင်းကဝင်လာလို့ရဲ့အဆုံးမြတ်ခြင်းအနတ္တဒီကိုဆရာတော်ပြကြီးကတတိယဒါကနမပေါင်းသူတော်ကောင်းတို့ကိုခန္ဓာနဲ့ယဉ်ပြီးတော့တရားပြသွားတာဖြစ်ပါတယ်တတိယဒါကနမပေါင်းသူတော်ကောင်းတို့နဲ့အတူတစ်ခါတန်ခါဒီလည်းပဲခန္ဓာ၅ပါးရဲ့ငြင်းခြင်းဆင်းရဲခြင်းအဆုံးမြတ်ခြင်း ဒုက္ခခိုင်းတဲ့ဒုက္ခစေတသိက်ကဒုက္ခတွေကိုအီးခဲ့လို့ရှိတယ်။လဲပါလဲပါလူလဲပါ။ဆရာတော်ပြကြီးကခန္ဓာရင်းပြီးတော့ပြသွားတာပါဗျာ။ဟုတ်ပါဘူး။ဒါနောက်ရှိတော့ပါဗျာ။နောက်ဆုံးတစ်ခေါက်ဆရာတော်ပြကြီးကဒါနောက်ဆုံးအကျင့်။ပြီးတော့အစိုးရတည်းချိုးလာလိုက်တယ်။ချိုးလာတယ်။အကုန်လုံးလေ့လာပြီးတယ်။တရားကောင်းသွားတာ။အဲ့ဒါနဲ့ပြီးလာတယ်။ဆရာတော်ပြကြီးကို အနောက်ခေါက်ပူဇော်ခြင်းပါပဲကျွန်တော်ဆရာတော်ကြီးရဲ့လောင်တိုက်တော်ကိုအဲ့လိုပူဇော်ရဲဆိုတာလဲအာသာတော့ပါဗျာအာသူတက်ဆိုင်ဟာဌာနဆိုင်ဟာလည်းကျိုးသားပြီးဆောင်ရွက်နေပါလေအလုံးနဲ့သူတို့သတိမလစ်အောင်ကြည့်နေရပါလေဒီမှာနိုင်ငံတော်မှာပြဿနာတွေရေးခင်းနေမဖြစ်အောင်လည်းသတိထားနေတဲ့ကာလဖြစ်တဲ့အတွက်တက်ဆိုင်ဟာအကြီးကြီးအကုန်လုံးစောင့်ရှောက်ကြည့်ပြနေပါလေရောက်ပြီးမှာနိုင်ငံတ
Now so jing bu so jing phit. Kuna da daw na re sa ma ti sin da da ni. Da ka la. Now so win no mae a chain ma. Da daw khong a ni pi lo cha ba de. Da khong ma shi ya de one blue ba. Da a long gas ni ne twa da ba. Ya ri lo ba lo be. Sa tin pi lo da taw yu de du ne le. Pi ma le lo. Khong ta long ne a long mong shit long ne ta long ma ko lo ma. Bu so gwe. Da daw tru တဆိုင်ဟာတောင်းခံနေရဲ့နားလေးစားမှာတောင်းလျှောက်ခြင်းပဲပြောရင်တောင်းဆုံးကျင်ပါပဲခင်ဗျာဒီကနေ့သူ့ကိုမင်းညာနဲ့စုံစမ်းနဲ့လေးလာတယ်တောင်းတော့ပြည့်ပြီလားဗျာရောက်ပါကနေပြီးတော့တာသနာအလံကပြန်ထပ်ပါမယ်ရောက်ပါကနေပြီးတော့တပ်ဖို့တော်လေးဆရာတော်ကြီးရဲ့ပုံတော်လေးကိုခင်ဗျာဟုတ်ပါမယ်ခင်ဗျာတောင်းဖို့ပြန်တယ်ပါမယ်ခင်ဗျာနိုင်မှာမလားဒါကြီးခံနိုင်မှာမလားရှိတယ်ဟုတ်တယ
ဲ့ကျန်တဲ့ဆိုင်တဲ့လူတွေအကုန်လုံးအဲ့အဲ့ဒါပြောမလွယ်ဘူးဒါအနေငယ်တာဖြစ်တဲ့အတွက်ဘယ်ရောက်လဲမလွယ်ဘူးပြန်ပြီးတော့ဆင်းပြေးတာပါဘုံနှမ်းများကလွယ်လို့တန်ခါတော်တော်မှဘုရားပြည့်တော်အချို့တော့ဝတ်ပါလေဆရာဟိုတခုခုဖြစ်မှာဆိုရင်တော့မဟုတ်ပါဘူးဗျာဆရာတော်ဘုရားကြီးကနောက်ဆုံးချိန်မှာနမင်းကြီးလေးပါထားခဲ့လို့ရပြီတဲ့မဖြစ်စေချင်လို့ပါဗျာဒီတိုင်းနဲ့ပြောလိုက်ပါအစိုင်းကပုဂ္ဂိုလ်များအဲလုံနေကြထုံဆန်းထုံဆန်းတိုင်းတခါကြီးတော့ကျွမ်းကျင်ရောပြောပါအစီအစဉ်များအလုံးအလိုပဲတန်ခါးကြီးမတဲတော့ဟောတခါကြီးဖွဲ့ပဲတောင်းရင်ရှိတဲ့ပုဂ္ဂိုလ်တွေအဲခုခုတို့လဲရဟုတ်ပြီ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 ဘုန်းကြီးဦးထေတော်တော့ဒီလိုကြီးခဲ့တဲ့ဆရာတော်လေးငါးပါးတော့အပေါ်ကြွရပါပြီခင်ဗျာရောက်ကျန်တဲ့ပြောပါတယ်တန်ခါးတော်တွေကတော့ဘုရားတော်ကြီးတို့ဂျိုးသေးသေးရှောက်ပါလေခင်ဗျာအောက်ပါပဲနေပြီပါဗျာအပေါ်ရဲ့ဝိညာဉ်အမှန်ရဲ့ဒီရတာဒါဘာမှမပါပါဘူးဘာမှမေးဆိုတည်အောင်ဆရာတော်ကြီးနောက်ဆုံးအားလုံးအကျဉ်းထုတ်ပါဗျာဖြာရီရော
ဟိုတန်းကလေးသိပြီးတော့မတက်ပါလေဗျတောင်းလာပါလေဗျဟိုအောက်ကဝိတ်လဲတိုင်းမနိုင်ပါဖြစ်ပါဆိုလို့ပါဗျဆရာတော်ပဲခေါင်းနဲ့ပြန်ပြီးတော့တင်တယ်နောက်ဆုံးကတော့အချင်းလေးလုံးမလားဗျာအဝေးကတော့တော့ဓမ္မဆရာတော်ဖေးကကြည်လင်းပြီးမျက်နှာတော်လေးရှင်းနေပါလေအထင်းတော်လေးထက်မလားအဲ့ဒီဂျားလေးကထင်တယ်မမေဆိုသူတော်ကောင်းမြင်တွေ့ရတိုင်းမှာကြားနေပြီးတော့ပဲကြားကြည့်ရတော့ဘီရိုတေချာရဲ့ကြည့်တာပါလေကြားပြီးတော့လေဆရာကြီးရဲ့မိန်းကကြားပြီးတော့အချို့ရောအားလုံးပြန်ပြီးတော့ပါလို့တွေ့ပါမယ်ကြားပါကြည့်တယ်ရိုးညာတော့ပဲချက်လုတ်ပါဆရာတော်ရောက်ပါဆရာတော်ဒါလေးဟုတ်ပြီဒါလေးနော်ရောက်ခွဲပြီးတော့ဒီကဓမ္မမစ်ဖြစ်တယ်အမလန်ဟုတ်ဒီတိုင်းပဲမောက်တယ်ဆိုတော့မလုပ်ပါနဲ့ဟိုယဟန်မလုပ်ဘူးပြီးပြီးလောက်ပါတယ်ဟာအောက်ကပိတ်ဆက်ဆရာကြီးဟိုအောက်ကပိတ်ဆက်ခဏဆိုတော့ဒီလိုခုလိုနှုတ်ဆက်ပါကြီးအဲ့ကမှနှုတ်ဆက်ပါကြီးအများကြီးပုံပုံအတွက်ကျိုးရခဲ့ပါလားအဲ့မယူနော်ရပိုင်းအောင်မပါဘူးလေပိတ်ဆက်မရသေးဘူးပိတ်ဆက်ပိတ်ဆက်အောင်ပါတယ်ဒါကြီးတော့တောင်းရှိတယ်အဲ့ဒါခေါင်းအိုးအဲ့ဒါခေါင်းအိုးဟုတ်ပိတ်ဆက်ပိတ်ဆက်ကိုထိထားတာဟဲ့ဒိတ်ချိုးလိုက်ချာခိုင်းတော့ဒိတ်ချိုးလို့ပြောတယ်မဟုတ်ဘူးခေါင်းနဲ့ရောပိတ်ဆက်တယ်ဘာမှဆိုတော့ခေါင်းနဲ့မြင်ပြီးတော့တောင်းရအောင်ရတာ၁၀ထဲလိုးရဟုတ်လားအဲ့ညာဝင်နေရမယ်ထိမ့်မှာထိမ့်မှာညီညွတ်မှပါထိမ့်မှာပြေးပြေးလုပ်ပါပြေးရတဲ့နေရာမှပါကြတယ်ရတယ်ရတဲ့နေရာမှာပါအဲ့ဒါကြာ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 ပြင်းချမှာအဲ့ဒါအချိန်ရပါလားပြင်းလေးလေးတည်းတော့ဘယ်လိုလဲဘုန်းကြီးဟမ်ထဲလိုက်မှာဒီမှာဒီမှာကဲဆရာတော်ကြီးတို့ဒီမှာဟုတ်ပါဟုတ်ဆိုရင်ဆရာတော်ပြောင်းနေတူခါတယ်ခေါင်းအောက်ထက်လိုက်ရရရပါဒီမှာဒီမှာအရာဟုတ်တာပါနော်ဒေါ်လာရီရောကမ္ဘာနိုင်ငံအသီးသီးရငွေကြီးဒီအားလုံးဆရာတော်ကြီးအတွက်ထည့်ပေးလိုက်ပါတယ်အလုံးသတိထားအောင်နော်လူတွေများလာရင်ပြုံပါပဲနော်အေးအဲ့တော့တော့ဘာလို့လွတ်သွားရမလဲနော်။ခေါင်းဖောက်ပြီးထက်လောင်လေ။ဒီလွတ်ပေါ့။လွတ်လို့ထက်လို့လွတ်ပါလား။အာလုံးအောက်ဆရာကြီးကိုတော့ဆုံးပြေခဏကြမယ်။လွတ်ပါပြည့်တဲ့အတွက်အာလုံးအောက်ကိုပြန်ချပေးပါဗျာ။အာလုံးပြန်ချပေးပါဗျာ။ဒီကိုခဲလာစီတယ်လောက်ပါပြည့်တဲ့အတွက်တောင်းရှိတဲ့လူတွေကြက်ကြီးသမားပါအမအာလုံးစိတ်ပေးပါဗျာ။တမန်တော်များလည်းအောက်ကနေစစ်ပေးပါဗျာ။ရောင်ကန်ထမ်းငါတို့လိုက်။ဘက်ကတယောက်ယူနေပါ။ငါငောက်ပါရဲ့။ဗျာအပြင်းတော့ရောင်ရှိတယ်။ဘုန်းကြီးအောက်ကနေကြောက်ပါဗျာ။ကြောက်တဲ့အစီအစဉ်ရှိပါတယ်။အမစင်းမလို့ပါ။ဟုတ်ကဲ့။ဒီကောင်လုံးစစ်ပေးပါဗျာ။ဒီကောင်ရှိတဲ့လူတွေကြက်ကြီးသမားပါ။အမအားလုံးစစ်ပေးပါဗျာ။တမန်တော်များလည်းအောက်ကနေစစ်ပေးပါဗျာ။ရောင်ကန်ထမ်းငါတို့လိုက်ချင်။ငါငောက်ပါရဲ့။ဗျာအပြင်းတော့ရောင်ရှိတယ်။ဘုန်းကြီးအောက်ကနေကြောက်ပါဗျာ။ကြောက်တဲ့အစီအစဉ်ရှိပါတယ်။အမစင်းမလို့ပါ။ဟုတ်ကဲ့။ဒီကောင်လုံးစစ်ပေးပါဗျာ။ဒီကောင်ရှိတဲ့လူတွေကြက်ကြီးသမားပါ။အမအားလုံးစစ်ပေးပါဗျာ။ရောင်ကန်ထမ်းငါတို့လိုက်ချင်။ငါငောက်ပါရဲ့။ဗျာအပြင်းတော့ရောင်ရှိတယ်။ဘုန်းကြီးအောက်ကနေကြောက်ပါဗျာ။ကြောက်တဲ့အစီအစဉ်ရှိပါတယ်။အမစင်းမလို့ပါ။ဟုတ်ကဲ့။ဒီကောင်လုံးစစ်ပေးပါဗျာ။ဒီကောင်ရှိတဲ့လူတွေကြက်ကြီးသမားပါ။အမအားလုံးစစ်ပေးပါဗျာ။ကြောက်တဲ့အစီအစဉ်ရှိပါတယ်။အမစင်းမလို့ပါ။ဟုတ်ကဲ့။ဒီကောင်လုံးစစ်ပေးပါဗျာ။ဒီကောင်ရှိတဲ့လူတွေကြက်ကြီးသမားပါ။အမအားလုံးစစ်ပေးပါဗျာ။ကြောက်တဲ့အစီအစဉ်ရှိပါတယ်။အမစင်းမလို့ပါ။ဟုတ်ကဲ့။ဒီကောင်လုံးစစ်ပေးပါဗျာ။အာလုံးနဲ့တော့နှစ်2560နဲ့ဘာကူဒါကြောက်လေသောတာတက္ကရေ1380နဲ့တုံးတုံးရင်းကြလာစံ၄ရက်ခဏရက်ဆယ်လ2021ဇာတာပြင်းပြီးနာနာခွန်နိုင်52မိနစ်ဆရာတော်ရူးတော့ယူမယ်ဒီဌာနမှာဒီဌာနမှာတာနာပြုအဲပူဇော်ဖို့အတွက်ဒီဥထားတဲ့ခွဲတာပါရတော်မူတော့ခွဲတဲ့အခါဟာဒီများမှာပါပဲအပြီးလောက်တော့မှာပါဘုရားကရဲ့ချောင်းကြီးမမေဆိုရည်သိစေချင်တာဒီကဏ္ဍနိုင်ကဆရာကဒီတစ်ခုစနစ်တကျလှုပ်ထလာဖြစ်တဲ့အတွက်အဲကမှာမယ်အလုံးအတင်ပါလေအပိဒဇအင်္ဂမဟာသတ္တမဇောတိကဒဇအဲကမှာသတ္တမဇောတိကဒဇဘောရစိတ်တော်ရအိန္ဒိယနိုင်ငံပရတဲ့ဒိုင်းကမှာအပေါင်းတို့ကနိုင်ငံခုံလိုက်ပါဥဒ္ဒဇယုတ်ရတ်တော်ဒီမှာလည်းအပေါက်ကလေးတွေဖောက်ထားပါတယ်တော်မှာကြိုးကြီးဖြစ်ပါလေ။ဒါအကုန်လုံးခေါင်းမွေးနဲ့တေချာလှုပ်ထလာပါဒါစနစ်တစ်ခုပေါ့နော်မီးလောင်တိုက်တွင်းနေဒါလည်းတစ်ခုမှလှုပ်ထလာစီရင်ရအချင်းချင်းရောက်ပြီဖြစ်ပါသည်။အကြီးသာဝနာစီရင်ွင့်ပြုပါရဲ့အလုံးနှုတ်ဆက်ကူညာပေါ့ဒါတွေ့တပည့်ကြီးတွေအားလုံးဘုန်းတော်တောင်းဝန်ယူပြီးတော့လှုပ်ဆောင်ပေးဖို့ပါ။ရေသာပူဇော်အပ်သောလောင်တိုက်တော်ပင်ဂါရာတော်ဘုရင်တို့မြေဘုရားကြီးအကြောင်းသောဝင်ကဆရာတော်သာသနာ့တစ္စဓမ္မဆရာဝိညာဉ်ဝိတ္တအရှင်းအားစိတ်ထုတ်လိုက်ရုပ်ခတ်ပူဇော်ခြင်းဖြစ်ပါရဲ့ဗျာ
အလုံးပီစီသိန်း50လေးတော်တို့အားလာရောအကုန်လုံးပေါ့နော်ငမေဆွေလည်းပြီးအောင်ဟောင်းလို့ပွားများလည်းရဖြစ်ပါရဲ့ဗျာစီရင်နာမလေးရဟုတ်ရေဆုံးလေအေကမဟာပါဠိတာအဘိဓဇာအေကမဟာတ္တမဇောတိကဒဇာအေကမဟာတ္တမဇောတိကဒဇာတတော်ရှိဘုရားကြီးရဆရာတော်ဖျားကြီးအာဘုရားကြီးသားလေခင်အန္ဒီမအန္ဒီသာမဏေပူဇော်နိုင်ရန်ဗျာသာမဏေဆက်ကလောကိုနေပြီပူဇော်ရန်ပြန်ပါလေဗျာသာမဏေဆက်ကလောကိုနေရန်အတွက်ဒေါက်တာသုံးနာရဒေါက်တာမောလီနီဆရာဘုရားကြီးရဲ့အာရကဒကာကြီးဦးရှိခင်ရွှေတို့မှဆက်ကလောပြည့်နေပေးရန်ဖြစ်ပါတယ်တို့တော့ကြောင့်ဌာနစီစဉ်နံပါတ်၁ရကျောင်းတော်မူလာရကုန်တဲ့တရားတော်သံဃာတော်ရှင်တွေမြားနဲ့တကဝပြင်တွေ့တယ်နိုင်ရတဲ့မြေတဲ့တရားတော်သံဃာတော်မှတ်တမ်းလေးတင်ပြီးတော့ဆရာတော်ပြန်ပြီးတော့ဆုံးသူတို့ရဲ့ဘောပါဘာကိုရုပ်စုပူဇော်၍မင်းနဲ့ဆက်ရှိရတဲ့ခန္ဓာရလိုက်ပါအောင်မယ်။ဒါဆရာတော်ပြန်ပြီးတင်ခဲ့